လေးတိုင်းလိုလိုတခါတလေဆဲတတ်သွားတာပြီးရင်ပြန်ပြောက်သွားတာဂျုံမှုမှာပါပဲအခုလူကြီးဖြစ်နေတဲ့เนาะရင်ကြည်ကြည်တင်တင်မွမွေခလေးလည်းငငယ်တုန်းကတစ်ချိန်တစ်ခါမှာတော့နော်ဆဲတတ်တာကိုမိဘကဆုံးမလိုက်ရတာမျိုးရှိတတ်ခဲ့ကြပါတယ်ဘယ်သူမှခလေးရှိမှမဆဲပဲနဲ့တော့ခလေးကမဆဲတတ်ပါဘူးအနည်းဆုံးတော့တရက်အောင်ဆဲနေလို့ပါမိဘမဆဲလေသူဒီဆဲတဲ့စကားကိုတဏျာကြားနေလို့ပါအဲ့တော့ကိုကတော့ဆုံးမမှာပေါ့နော်ဆုံးမမယ်ဆိုတာစောစောကဆရာပြောဦးပါတယ်ခလေးကိုလိုမလိုက်ရမယ့်ကိစ္စနှစ်ခုပဲရှိပါတယ်ဆိုတာဒီကိစ္စလည်းပေးဆဲရမယ်ကိစ္စတော့မဟုတ်ဘူးเนาะ reinforcement လုပ်ရမယ်ကိစ္စပဲโอเค positive reinforcement လုပ်လို့ရတဲ့ကိစ္စလည်းမဟုတ်ဘူး negative reinforcement လုပ်ရမယ်ကိစ္စလည်းဖြစ်တယ်ဒါပေမဲ့အလုံးသိပါတယ်ဆရာခလေးကိုရိုက်တာဘယ်တော့မှအားမပေးခလေးကိုရိုက်တာဒီဆရာပြင်းပြင်းထန်ထန်ဆန့်ကျင်တဲ့လူဖြစ်โอเคเนาะအဲ့တော့ဆဲရင်မရိုက်ပါနဲ့ဆဲလို့ရိုက်နေလို့ခလေးကသူဆဲလို့ရိုက်ခံရတယ်လို့တခါမှသူ့ရဲ့ခေါင်းက condition မလုပ်ပါဘူးဒါပေမဲ့နော်အဲ့ဒီ negative reinforcement မှာခလေးကိုမနစ်နာစေတဲ့နည်းတွေနဲ့လုပ်လို့ရပါတယ်ဥပမာအပြင်သူ့ရဲ့ db ကြီးတဲ့အချိန်ကိုဆဲတဲ့နေ့မှာ short လိုက်တာမျိုးနော်အဲသူ့ရဲ့ပေးနေကြမုံဘိုးကို short လိုက်တာမျိုးအဲ့ဒါတစ်ခုခုတော့လုပ်ရပါတယ်ခလေးကနော်ဆဲတယ်ဆိုတာမကောင်းတဲ့အကြောင်းကိုနော်စာတစောင်းပေးတစ်ခွက်ရှင်းပြနေလို့နားလဲတဲ့ရွယ်မဟုတ်ပါဘူးနော်အဲ့တော့သူ့ကိုတစ်ခုခုတော့ negative reinforcement လုပ်ရပါတယ်CFAM, caring for well-being.